အားလုံးမင်္ဂလာပါရှင် My Style မြန်မာရဲ့စနေနေ့အကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ Bollywood မှာသာမကဟောလီဝုဒ်မှာပါအောင်မြင်နေတဲ့မင်းသမီးချောလီ Priyanka Chopra နဲ့ပတ်သက်လို့အစိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးသွားမှာဖြစ်ပါတယ်1982ခုနှစ်ဇွန်လ18ရက်နေ့ကအိန္ဒိယနိုင်ငံမှာမွေးဖွားခဲ့တာဖြစ်ပြီးတော့အသက်38နှစ်ပြည့်တော့မှာဖြစ်ပါတယ်အရှေ့မြင့်ကတော့တတရမ65မီတာရှိပါတယ်။မိဘနှစ်ပါးလုံးကဆရာဝန်တွေဖြစ်ကြပြီးမြေသူကတော့အနုပညာပို့ပါခဲ့ပြီးတော့အနုပညာလောကကိုရှောင်လင်းလာခဲ့တာဖြစ်ပါတယ်။အသက်18နှစ်အရွယ်မှာ Miss World ပြိုင်ပွဲဝင်ပြိုင်ရင်းနဲ့အနုပညာအလုပ်ကိုစတင်လုပ်ကိုင်ခဲ့တာဖြစ်ပြီးတော့2000ပြည့်နှစ်က Miss World တရဖူကိုရရှိခဲ့သူဖြစ်ပါတယ်။ကွန်တီကိုဆက်လန်တွဲကချိုပရာရဲ့ပရမောက်ဆောင်အော်ဒီရှင်ဝင်ရတဲ့ဆက်လန်တွဲဖြစ်ခဲ့ပါတယ်။သူမရဲ့တရုတ်ဆောင်တက်တန်တစ်ချောင်းမှာစကားတွေအများကြီးရိုက်ကူးဖို့သူလို့ကာရိုက်တာအမျိုးမျိုးပါဝင်တရုတ်ဆောင်ခဲ့ပြုပေမဲ့အော်ဒီရှင်တော့တစ်ခါမှမဝင်ဘူးပါဘူး။ကွန်တီကိုဆိုတဲ့အမေရိကန်ဆက်လန်တွဲမှာတော့ကောင်းဆောင်မင်းသမီးနေရာကနေသူမရွေးချယ်ခံခဲ့ပြီးတော့ဟောလိဝုဒ်မှာပါနာမည်ကျော်လူကြိုက်များလာခဲ့ပါတယ်။အနုပညာလောကမှာအထင်ကြီးကြီးအလုပ်လုပ်လာခဲ့ပြီးရင်နောက်မှာတော့ထုတ်လုပ်ရေးကုမ္ပဏီတည်ထောင်ဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။ Purple Bubble Production ဆိုတဲ့ထုတ်လုပ်ရေးကုမ္ပဏီတစ်ခုတည်ထောင်ထားပြီးတော့မိခင်ဖြစ်သူရဲ့နာမည်နဲ့တည်ထောင်ထားတာပါ။သူမရဲ့တက်တူးတွေမှာအတိတ်ပဲလေးတွေရှိပါတယ်။ညာဖက်လက်ကဝတ်မှာရေးထိုးထားတဲ့တက်တူးကတော့ဖခင်ဖြစ်သူရဲ့လက်ရည်ကိုတက်တူးရေးထိုးထားတာဖြစ်ပါတယ်။အဲ့ဒီရဲ့တက်တူလေးကတော့ဖဖေးရဲ့သမီးငယ်လေးလို့အတိတ်ပဲရပါတယ်။ဖခင်ဖြစ်သူ2013ခုနှစ်မှာမကွဲလို့မီ2012ခုနှစ်ကရေထိုးခဲ့တာဖြစ်ပါတယ်။ချိုပရာက Bollywood ရဲ့ထင်ပေါ်ကျော်ကြားဆုံးအနုပညာရှင်တစ်ဦးဖြစ်သလိုအဆိုတော့စာရေးသူတစ်ဦးလည်းဖြစ်ပါတယ်။ TV နဲ့ရုပ်ရှင်ဇာတ်ကားတွေမှာထူးချွန်စုများစွာရရှိထားသူဖြစ်ပြီးတော့သူမရဲ့အသက်မွေးရန်ကြောင့်မှအောင်မြင်သလိုသူမချက်တဲ့သူနဲ့လေ2018ခုနှစ်ကလက်ထပ်ခဲ့တာပါ။ဒါကတော့မြန်မာပြည်သက်တွေချစ်ကြတဲ့ Bollywood မင်းသမီးချောလီ Priyanka Chopra နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်။နောက်လာမယ့်စိတ်တို့အကြောင်းအစီအစဉ်မှာဆိုလို့ရှိရင်လေတခြားစိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားမှာမလို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။